2012ခုနှစ်ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့65နှစ်မြောက်အာဇာနည်နေ့အခမ်းအနားမှာနိုင်ငံရေးပါတီများ၊ကျောင်းသူကျောင်းသားများနဲ့အများပြည်သူလူထုမှအာဇာနည်ပိတ်မှန်ကိုလာရောက်ပြီးကြာဆုံးသွားတဲ့ဗိုလ်ချုပ်အောင်ဆန်းနဲ့တကွအာဇာနည်ကိုဟုကာရဝပြုခဲ့ကြပါတယ်။လူငယ်ကျောင်းသားတွေအများကြီးလာတွေ့ရတယ်ပေါ့။အဲကျွန်တော်အနေနဲ့ဒါကတော့ဘယ်လိုကောင်းလဲဆိုတော့ဒီအာသာနီကောင်းဆောင်ကြီးကိုမမေ့မဲ့လျော့နဲ့ပြန်ပြီးတော့အောင်ဖို့တတိတရရှိကြတယ်ဆိုတော့ကျွန်တော်အစိတ်ထဲမှာတော့ဝမ်းသာတယ်။ဒီအာသာနီနဲ့ကျွန်တော်တို့ဘာတွေသင်ခန်းစာပေးလိုက်လဲဆိုတော့ဒီနိုင်ငံရေးအာဏာကိုလက်နက်အားကိုနီးနဲ့ယူလို့မရဘူးဆိုရင်သင်ခန်းစာကိုပေးလိုက်တယ်။ကလုံဦးစောတို့လက်နက်အားကိုနီးနဲ့နိုင်ငံရေးအာဏာယူဖို့ကြိုးစားတယ်။ဒါပေမဲ့သူတို့ကြာဆုံးခဲ့တယ်။နိုင်ငံရေးအာဏာမရခဲ့ဘူး။ဒါအာသာနီနဲ့ရလိုက်တဲ့ကျွန်တော်တို့အတိတ်တစ်ခုကိုသင်ခန်းစာကိုဒီလိုတော့ကျွန်တော်မှတ်ရတယ်။အာဇာနည်ပိတ်မှန်ကိုလာရောက်တဲ့လမ်းတစ်လျှောက်ဆိုင်းဘုတ်တွေပိုစတာတွေအလံတွေကိုကန်ဆောင်ကငြိမ်းချမ်းစွာစီတန်းလမ်းလျှောက်လာခဲ့ကြပါတယ်။အာဇာနည်ပိတ်မှန်ရှိမှာတော့အာဇာနည်ပိတ်မှန်တွင်ကိုဝင်ရောက်ကာရဝပြုမဲ့ပြည်သူလူထုတွေအတွက်တားမြစ်ချက်တွေအတိပေးချက်တွေကိုစိုက်ပုတ်တွေထောင်ပြီးအတိပေးတားမြစ်ထားပါတယ်ဒီကနေ့အာဇာနည်နေ့မှာတော့ရန်ကုန်မြို့နယ်အာဇာနည်ပိတ်မှန်ရှိရာလမ်းတစ်လျှောက်လုံခြုံရေးတွေကိုတင်းတင်းကြပ်ကြပ်ချထားတာကိုတွေ့ရှိခဲ့ရပါတယ်65နှစ်မြောက်အာဇာနည်နေ့မှာတော့ထူးထူးခြားခြားအဖြစ်နိုင်ငံတော်ဒုသမ္မတဆိုင်းမောက်ခမ်းကိုရိုင်းအာဇာနည်ကောင်းဆောင်ကြီးများကိုတက်ရောက်ကာရဝပြုခဲ့သလိုဗိုလ်ချုပ်အောင်ဆန်းဤသမီးဖြစ်သူအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုရိုင်းတက်ရောက်ကာရဝပြုခဲ့ပါတယ်ရှင်။